ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျခတ်ချန်တဲ့ကနေပြန်လဲကျူးစုပါတယ်ဒီနေ့မှတင်ဆက်ပြီးမှာကတော့ဆာရေးဆရာကြီးဗမော်တင်အောင်ရေးသားထားတဲ့ပကံရွှေပြည်ဆိုတဲ့ဝတ္ထုကလေးကိုအပန်းရှင်ဇက်သိမ်းပိုင်းနေနဲ့တင်ဆက်ပေးသွားပါမယ် channel ကလေးကို like and subscribe လုပ်ထားပြီးပါဦးဖေးနာမှာရှိတဲ့ notification ring လွှင့်နဲ့ပေးထားပါအောင်ခင်ဗျခမ်းမင်းဆက်တဲ့ပကံရွှေပြည်ခမ်းမင်းကြီးဂျင်ဂျက်ကန်ကွယ်လွန်သွားတဲ့အခါသူ့ရဲ့သားကြီးလေးယောက်မောင်ကမြင့်တဲ့ကြီးနဲ့မြေထဲပင်လယ်ကဂျပန်ပင်လယ်ကိုတိုင်အောင်ပြောချေလာတဲ့ empire ကြီးများဂျန်ရိတ်ခဲ့တယ်ဂျင်ဂျက်ကန် empire ကကမ္ဘာတစ်ပိုင်းမှာအကြီးမားဆုံး empire ကြီးဖြစ်တယ်ဆိုကြတယ်သူကမတိုင်မီကာလတွေကပေါ်ထွန်းခဲ့ကြတဲ့ဆူမေရီးယားဘာဘူးလုံအစီးရီးယားအီဂျစ်ခေါမဂျောမအာတော့ကတရုတ်နဲ့အာရဗ်အင်ပါယာတွေကဂျင်ဂျက်ခန်အင်ပါယာနဲ့နိုင်ရှင်တဲ့ကညီပုကလေးတွေလောက်သာဖြစ်ကြပါတယ်ဒီအင်ပါယာကြီးကိုခမ်းမင်းကြီးရဲ့ကြံရည်တဲ့သားလေးယောက်တို့ကအညီအညွတ်ထင်းထင်းဆောင်ရှောက်ခဲ့ကြအောင်တာမကသူတို့ဆွမ်းမကတွေနဲ့နောက်ထပ်တိုးချဲ့ခဲ့ကြသေးတယ်ဒီတမင်းညီနောင်တွေကထင်းမွေနမ်းမွေနဲ့ပတ်သက်ပြီးစိတ်ဝင်ခွဲပြားမှုလည်းမရှိအခြားသောမောင်းခွက်အကြီးကြီးတွေနဲ့ညီညွတ်စုဝေးပြီးအလုပ်တောင်းတွေကိုခွဲဝေယူငင်ခဲ့ကြတယ်ခမဲတော်ဂျင်ဂျက်ခန်မရှိတော့သားကြီးအိုဂီဒီကိုမောင်ကွက်ပေါင်းတို့ကခမ်းမင်းကြီးအဖြစ်နဲ့ရွေးချယ်တင်မြှောက်ကြတယ်။အိုဂီရီယာတက်ကရီ1989ခုနှစ်ကနေ1940အထိ14နှစ်ကြာလောက်ခမဲတော်ရဲ့အရာကိုဆက်ခံတယ်။အိုဂီရီကွယ်လွန်သွားတဲ့အခါသူ့ရဲ့သားတော်ကြီးဂူရုကိုခမ်းမင်းကြီးအဖြစ်ရွေးချယ်ကြတယ်။ဒါပေမဲ့ဂူရုကွယ်လွန်ပြန်တဲ့အခါမှာတော့သူ့ရဲ့အဆက်အနွယ်တွေကိုခမ်းမင်းကြီးအဖြစ်ဆက်လက်ရွေးချယ်ခြင်းမပြုကြတော့ဘဲနဲ့လက်ရုံးကနှလုံးကဖြစ်တယ်ဆိုတော့ဒိုဂူရဲ့သားတွေကိုတင်မြှောက်ကြတယ်။ဒိုဂူရဲ့သားကြီးမောင်ကီးကမောင်ကွက်အင်ပါယာရဲ့ခမ်းမင်းကြီးအဖြစ်နဲ့တက်ကရီ1952ခုနှစ်ကနေ1959ခုနှစ်အထိ7နှစ်ကြာဆိုးဆန်သွားတယ်။မောင်ကြီးမရှိတဲ့အခါသူ့ရဲ့ညီတော်ကိုဘလန်ကန်ကခမ်းမင်းကြီးအဖြစ်နဲ့မောင်ကိုတို့ကအညီအညွတ်ရွေးကောက်တင်မြှောက်ခဲ့တယ်။ခမ်းမင်းကြီးကိုဘလန်ကန်ကတက်ကရီ1960ကနေ1994အထိ34နှစ်ကြာဆိုးဆန်တယ်။တရုတ်ရာဇဝင်တွေကခမ်းမင်းကြီးကိုဘလန်ကန်ကိုတရုတ်အင်ပါယာရွံ့မင်းဆက်ရဲ့ပထမအဦးဆုံးအေဂရစ်ဘင်မင်းမြတ်အနေနဲ့ဖော်ပြလေးရှိကြတယ်။ဂျင်ဂျက်ခန်ရဲ့သားမေးတွေကသူ့ရဲ့အရာရာကိုကောင်းစွာဆက်ခံကြတယ်။သားကြီးအိုဂီဒီနဲ့သူ့ရဲ့အဆက်အနွယ်တွေကအာရှလေပိုင်ဒေသကြီးတစ်ခုလုံးကိုကြစ်လျက်ခံခံအောင်စနစ်တကျစူးစီးသိမ်းသွင်းခဲ့ကြတယ်ဆိုပါတယ်။ရက်ခွေခွေဆိုဖီးယားကာဇက်နဲ့တကြီးအစာရှိတာတွေဟာသူတို့ရဲ့အကန့်ကြွေးချပြည်နယ်တွေဖြစ်ကြတယ်။နောက်မောင်ကွက်အင်ပါယာကြီးကိုညီကိုတွေခွဲဝေအုပ်ချုပ်ကြတဲ့အခါဒီအာရှလေပိုင်ဒေသမှာရှိတဲ့တိုင်းပြည်နယ်လူမျိုးတွေကိုဂျကာတီမင်းဆက်တွေကဆက်လက်အုပ်ချုပ်ကြတယ်။ဒိုကူကနေစန်တပ်ပွားတဲ့ခမ်းမင်းဆက်တွေကအာရှအနောက်ပိုင်းအာရဗ်အင်ပါယာတွေမှာခြေစိုက်ပြီးသူတို့ရဲ့ဩဇာစာဝန်ကိုထပ်မံတိုးချဲ့ခဲ့တယ်။တူရကီပါရှားမက်ဆိုပိုတေးမီးယားဆီးရီးယားဂျော်ဒန်နဲ့အာဖဂန်ပြည်နယ်တွေဟာဒီမင်းဆက်ဘရင်တွေရဲ့ပန္နာဆက်ပြည်နယ်တွေဖြစ်ခဲ့ကြတယ်။ဂျူဂျီကနေစန်တပ်ပွားလာတဲ့ခမ်းမင်းဆက်ဘရင်တွေထဲမှာတော့ဘာတူကန်ကများစွာပဲထင်ရှားကြွကြတယ်သူရဲ့ဘိုးတော်ဂျင်ဂျက်ခန်လူအတိုက်ခဲ့ဘက်မှာသာမဟုတ်အစည်းယုံနဲ့အသိအသိပါကောင်းလာတယ်လို့ဆိုကြတယ်ဥရောပအရှေ့ပိုင်းတိုင်းနိုင်ငံတွေကိုဝင်ရောက်တိုက်ခိုက်စဉ်ကဘာတူကန်မြစ်တက်ကြီးက6သိန်းကျော်လောက်ပါရှိကြောင်းနဲ့ရုရှားရာဇဝင်ဆရာတွေကကြီးသားဖော်ပြခဲ့တယ်အဲဒီချိန်ကာလပိုင်းလောက်က6သိန်းကျော်လောက်ရှိတဲ့မြစ်တက်ကြီးကိုစီယုံခင်းချင်းရတဲ့အလုပ်ကအံ့ဖွယ်တရေပဲဖြစ်ပါတယ်ဂျင်ဂျက်ခန်ရဲ့ခြေရာကိုကောင်းစွာနေတဲ့ခမ်းမင်းကြီးဘာတူကန်ကဒီလိုအင်အားကြီးမားလာတဲ့မြစ်တက်ကြီးနဲ့ရုရှားပိုလန်ဟန်ဂေရီနဲ့ဘောလ်တစ်ပင်လယ်အစပ်တိသူ့ရဲ့အင်ပါယာကိုတိုးချဲ့ကြတယ်ရရှားစာပြင်တွေကခမ်းမင်းကြီးဘာတူကန်ကိုတူးတူးခဲ့ကြရတယ်။လက်ဆောင်ပဏာတွေကလည်းနေ့စဉ်တိုင်းမပြတ်မခွက်ဆက်သိမ်းခဲ့ကြရတယ်။အလားတူပဲပိုလန်နဲ့ဟန်ဂရီနိုင်ငံတွေကထီးဆောင်ပြင်များနဲ့မြို့စားနေစားကြီးများကလည်းခမ်းမင်းဆက်တွေကိုမခံမညာမပြုတ်လုံဝင်ကြဘူး။အခွန်ပဏာတော်တွေခမ်းမင်းကြီးချမှတ်ခဲ့တဲ့ခွဲတန်းအတိုင်းမပြတ်မခွက်ပေးသွင်းကြရတယ်။ဇက်သုံးရာစုနှစ်များအတွင်းဥရောပနဲ့အာရှကုန်းပြည်များတို့လာမှရှိခဲ့ကြတဲ့ထီးဆောင်မင်းအပေါင်းကခမ်းမင်းဆက်ပြင်တွေကိုအရင်ဆိုင်များလို့ဆိုပြီးမခံမညာမပြုတ်ဝင်ကြဘူး။မောင်ကွက်မြစ်တက်ကြီးရဲ့ဆွမ်းမကားကိုကောင်းစွာသိရှိနားလည်ထားကြပြီဖြစ်တယ်မလား။စေကူမကြောက်သူမရှောင်ရှားသူတွေရှိသေးသလားဒီတရဝါကြီးကိုထိတ်တဲ့ဝင်ဆောင်သူအဖို့ရဲတောင်ဖြစ်ရဖို့မှာတပါအခြားမရှိဂျင်ဂျက်ခန်ကစင်းသက်ပေါက်ပွားတဲ့ခမ်းမင်းဆက်အေဂရစ်ဘရင်များအနက်စိန်တန်းကြီးရှင်အမိခန်နဲ့ကိုဗလန်ခန်ကအထင်ရှားအကျော်ကြားဆုံးဖြစ်တယ်ဥရောပတိုက်သားမာကိုပိုလိုက၎င်းတရုတ်ရာဇဝင်ကြီးများက၎င်းအာရမတန်ရေးသူများက၎င်းကိုဗလန်ခန်ကိုလက်ရုံးကနှလုံးကောင်းအကြီးကဲသူအနေနဲ့ကြီးကြီးဖော်ပြလေးရှိကြတယ်တိမ်မွေးတဲ့နေရာမှာသူမတော်အောင်တိမ်မွေးချင်းရှိပြီးကျန်းကျုပ်ရာမှာလည်းသူ့ထက်ကျန်းကျုပ်သူမရှိနိုင်လောက်အောင်ရက်ဆက်ကျန်းကျုပ်ကြောင်းဖော်ပြကြတယ်ကိုဗလန်ကန်သူ့ရဲ့နောင်တော်ဖြစ်သူခမ်းမင်းကြီးမောင်ကြီးမကွယ်လွန်မီကတရုတ်အင်ပါယာကိုထိန်းသိမ်းဆောင်ကျရတဲ့အစ်စ်ဘီရင်ကန်ချုပ်ဖြစ်ပါတယ်။သူကနှစ်ပေါင်းများစွာမောင်ကိုအရင်ဆိုင်နေတဲ့အဘက်ဘက်မှာဖွံ့ဖြိုးတိုးတက်လျက်ရှိကြတဲ့တရုတ်တွေနဲ့အတူဆက်ဆံနေတိုင်းချင်းပြုခဲ့ရတဲ့အတွက်တရုတ်ဆက်ဝင်သွားရင်တူပါတယ်။သူကတရုတ်တွေရဲ့အခမ်းအနားအဆောင်ရောင်းနဲ့အစားအသောက်အနေနဲ့ကိုလည်းကောင်းအရရရင်ကျင်းမှုများကိုလည်းကောင်းများစွာအထင်ကြီးတက်မှတ်ခဲ့ပုံရတယ်။နောင်တော်ကြီးမောင်ကိုနှက်ရွာဆန်လို့သူကမောင်ကိုမျိုးနွယ်တွေကခမ်းမင်းကြီးအဖြစ်နဲ့ရွေးချယ်တင်မြှောက်ကြတဲ့အခါကိုဗလန်ကန်ကာရာကူရန်နေပြီးတော့ဟောင်းကိုဆွန့်ခွာပြီးပီကင်းနေပြီးတော့ကိုပြောင်းရွှေ့ခဲ့တယ်။ခမ်းမင်းကြီးအဖြစ်နဲ့နှစ်ပေါင်း30ကျော်ဆိုးဆန်ခဲ့တဲ့အချိန်ကာလတွေအတွင်းပီကင်းနေပြီးတော့မှပဲဆွမ်းမြေနေတိုင်းလို့တရုတ်ဧကရာဇ်ဘရင်များရဲ့အစီအစဉ်နဲ့အဆောင်ရောင်တိုင်းကိုဗလန်ကန်ကနေတိုင်းသွားခဲ့တယ်လို့တရုတ်ရာဇဝင်ဆရာများကရေးသားဖော်ပြခြင်းပြုကြတယ်။သူအထွတ်ထိပ်ကိုရောက်တဲ့အခါမှာရောက်ချင်းပဲဘိုးတော်ချင်းချင်းကမပြီးသက်သွားခဲ့တဲ့တရုတ်အင်ပါယာအပြီးသက်သိမ်းသွင်းရေးလုပ်ငန်းကိုကိုဗလန်ကန်ကောင်းစွာပဲဆုံးသက်တယ်။ချင်းချင်းကခြံထားပစ်ခဲ့တဲ့တရုတ်အင်ပါယာတောင်ပိုင်းအရက်ဒေသတွေကိုသိမ်းသွင်းစုစည်းရမှာကိုဗလန်ကန်ကအကြမ်းတည်းအနုနည်းကိုကျင့်သုံးတာကများတယ်ဆိုကြတယ်။ဟန်ချောင်းနေပြီးတော့မှရှိတဲ့ရင်ဝင်ပိုက်ဆွန်မင်းဆက်ဧကရာဇ်ဘရင်နဲ့
သူရဲ့ဘွားတော်မိဖုရားကြီးတို့ကိုတင်သွင်းရမှာကုလန်ကန်လွန်တရားတင်မွေးနူးညံ့လာကြောင်းဖြင့်တေယုရာဇဝင်များကခြေကျူးရေးသားလို့ရှိကြတယ်။ခမင်းကြီးကုလန်ကန်ကသာဓမရေးရမှာများစွာပဲလိန်မာရေးချရှိတဲ့သူရဲ့တမင်းကြီးတူဦးကိုဟန်ချောင်းနေပြီးတော့ကိုဆေးလုပ်ပြီးရင်ခွင်ပိုက်မိဖုရားကြီးနဲ့အသားတကြီးဆေးဆက်ပြောဆိုတယ်။ရင်ခွင်ပိုက်မင်းသားငယ်နဲ့ဘွားတော်မိဖုရားကြီးတို့ရဲ့အသက်စီစဉ်ကိုလည်းကောင်းစွာအာမခံတယ်။ဒါကြောင့်သူကဓာမကျိုးလှမ်းမကျိုးပဲနဲ့ဟန်ချောင်းနေပြီးတော့ကိုရပါတယ်။ဒါပေမဲ့အချို့တော့တေယုလူမျိုးကြီးကနဲ့မျိုးစားနေစားကြီးတွေကဇာတိမှန်ရှိသူတွေဖြစ်တော့မောင်ကိုရိုင်းဆိုင်တွေရဲ့ကြီးကလေးအကူခေါင်းမချိုကြဘူးသူတို့အာသူတို့မန်တွေနဲ့ခုခံရက်တီးဖို့အားထုတ်ကြတယ်သူတို့အရာကောင်းရာအရက်ဒီသားတွေမှာကျုံမြောင်မြို့ရိုးတွေပြင်ပြီးတော့မှအာခံကြတယ်ဒီလိုဇာတိမန်နဲ့အာခံလျက်ရှိကြတဲ့တေယုအကြီးကလေးတွေကိုဂူဘလန်ကန်ကအနုနီးနဲ့တင်းသွင်းဖို့မစင်စားတော့ဘူးတေယုအင်ပါယာတောင်ပိုင်းဘက်တလွားမှာကျုံမြောင်မြို့ရိုးတွေအခိုင်မာလုပ်ပြီးခုခံနေကြတဲ့တပုံးတကန်တွေကိုသူ့ရဲ့မြင်းတက်ကြီးတွေဆေးလွတ်ပြီးအကွက်စစ်စစ်နှိတ်ကိုနှိမ့်နှင်းချင်းပြုတယ်ရရဆက်ဆက်လက်ရှင်းလင်းတုတ်တင်တယ်ဒါကြောင့်တေယုအင်ပါယာတောင်ဘက်ပိုင်းမှာရှိတဲ့မြို့ပြပြင်းနဲ့အများပြပဲမောင်ကမြင်းခွာရဲအောက်မှာစည်စည်ညံ့ညံ့ကြီးခဲ့ကြရတယ်။တေယုတပုံခေါင်းဆောင်အများပြခေါင်းနဲ့ကိုဦးစားခွဲခဲ့ကြရတယ်။အပြက်ခံတဲ့ဦးကောင်းတွေကလမ်းစုံလမ်းခွာတွေမှာအခြေဆွဲခံရပြီးဂူရီကတော့ခွေးကြွေးခံကြရတယ်။အဲဒီလိုအနုနည်းနဲ့တင်းသွင်းရသမျှကိုတင်းသွင်းပြီးအကျန်းနည်းနဲ့ဖြိုဖြက်သိမ့်ပိုက်တဲ့နဲ့ကိစ္စတွေကိုအကျန်းနည်းသုံးလို့ကုပလန်ကန်နှစ်ကာလအနည်းငယ်လောက်အတွင်းတေယုအင်ပါရာကြီးတခုလုံးကိုခေါင်းဆောင်ပဲချုပ်ခိုင်နိုင်လာတယ်။တေယုလူမျိုးပေါင်းတို့ကလည်းခမင်းကြီးကုပလန်ကန်ကိုပြပြဝတ်ကြရပါတယ်။အဲဒီလိုတေယုအင်ပါရာကြီးတခုလုံးနဲ့တေယုလူမျိုးအပေါင်းတို့ကိုချုပ်ခိုင်ပြီးတော့ခမင်းကြီးကုပလန်ကန်ကစိန်တန်းကြီးရှင်ဧဂရိဘေမင်းတရားဘွဲ့ကိုအခမ်းအနားအဆောင်ရောင်တွေကြီးကြီးကျယ်ကျယ်ကျင်းပပြီးခံယူခြင်းပြုတယ်။တေယုမူကြီးမကြီးများနဲ့ဆွေကြီးမျိုးကြီးအပေါင်းတို့ကလည်းဝိုင်းဝန်းမြောက်ဝင်ပေးကြတယ်။မောင်ကအရင်ဆိုင်တွေရဲ့အကြီးကြီးကဒီလိုတေယုလူမျိုးအပေါင်းတို့ရဲ့အရှင်သခင်ဘွဲ့ခံယူပြီးတဲ့နောက်တိတ်မကြခင်ယောဂကြီးတစ်ပါးဆွဲခဲ့တယ်ဆိုတယ်။ဒါပေမဲ့ဒီယောဂက96ပါးအပါဝင်ဖြစ်တဲ့ယောဂအမျိုးစားတော့မဟုတ်ဘူးတဲ့။တေယုယဉ်ကျေးမှုနဲ့အဆောင်ရောင်တွေကိုဆွဲခဲ့ပြီးစီတဲ့ယောဂဝိရဏတာဖြစ်ပါတယ်။အာရှလေပိုင်းမြက်ခင်းပြင်များမှာသူစီစားတဲ့တရိစံတွေထင်းချောင်းပြီးမြင်းကုန်းတွေအထက်မှာရာဇုနှစ်ပေါင်းများစွာအကုန်လုံးချင်းပြုတ်ခဲ့ရတဲ့မောင်ကိုအရင်ဆိုင်နေရမြို့ကြီးရဲ့ကြီးတွေမှာတခန်းတနာတဆောင်တောင်နေထိုင်ပြီးဝိုင်းရင်ဒီစင်းနေသွားလာတတ်ကြတဲ့တရုတ်လူရင်ချင်းမှုတွေလူကြီးလူကောင်းတွေနဲ့မလွဲတာမရှောင်တာဆက်ဆံလာကြရတဲ့ကစစ်မဲ့ကြီးအရာသားလည်းတရုတ်တို့အပေါ်အောင်းနိုင်လိုက်တော့ညာလေရင်ချင်းမှုအရာတရုတ်တွေဝါမျိုးချင်းကိုခံလိုက်ကြရတူတယ်တပြေးပြေးနဲ့တရုတ်ဆက်အသွင်းခံခဲ့ကြရကုန်တယ်တရုတ်တွေကသူတို့အပေါ်စစ်မဲ့ကြီးအရာအောင်းနိုင်ပြီးစည်းခဲ့ကြတဲ့နိုင်ငံသားတွေကိုဒီလိုဝါမျိုးပြီးသူတို့ဆက်အသွင်းခဲ့ကြပြီမလားကင်းဆိုတဲ့တတားတွေကလည်းပဲတေယုရင်ချင်းမှုရဲ့ဝါမျိုးဖြတ်သိမ်းခြင်းခံခဲ့ရတာကအထင်ရှားပါတေယုမျိုးနဲ့ပေါင်းတွဲဧကရိဘုရင်မင်းတရားကြီးဖြစ်လာတဲ့ကုလန်ခန်နဲ့မောင်ကိုလူမျိုးအကြီးကြီးနဲ့အထက်တန်းလွှာတွေဟာတေယုတို့ရဲ့မျိုးကြီးပြကြီးတွေနဲ့အဆောင်တွေမှာနေထိုင်လာကြရင်ကသူတို့ဘွားမြင်ဟာမျက်ခင်းပြင်အရည်သားတွေနဲ့သူ့စိတ်တွေကိုအမေကြီးမေးလျော်လာခဲ့တယ်မြင်းကုန်းဤတဲ့ဝေါ်ရင်ကိုတာယာတက်မှတ်လာတယ်ရခင်ကသူ့စိတ်တွေထင်းချောင်းဝင်းမြူခဲ့ကြသူတွေဟာတေယုကြီးရဲ့တက်တွေနဲ့မချာကုသရန်ဝေးလုပ်ငန်းတွေကိုလှုပ်ကန်ရင်ငွေဆက်ကူကလေးခိုင်ဆောင်သုံးဆွဲလာခဲ့ကြတယ်အထူးသဖြင့်အစားအသောက်နေထိုင်နေတဲ့ကွာရင်ချင်းမှုတွေအရာတို့တဲ့အဖက်ဘက်မှာတိုးတဲ့သားလုံးလေးရရှိကြတဲ့တေယုတို့ရဲ့အမှုအချင်းနဲ့ဇီးရိုက်များကူပါမောင်ကရိုင်းဆိုင်ကအမြတ်တနူမွေးစားခြင်းပြုခဲ့ကြရတယ်ဆိုတယ်တေယုမျိုးနဲ့အပေါင်းနဲ့အင်ပါယာကြီးတခုလုံးသူ့ခြေဘွားတို့အောက်ကိုကြားရောက်လျက်ပြီးခမင်းကြီးကူပလန်ခန်ကမြက်ခင်းမြေအရရှိကာရာကိုရန်နေပြီးတော့ကိုဆွန့်ခွာလို့ဖိခင်းနေပြီးတော့ကိုပြောင်းရွှေ့လာခဲ့တယ်မလားမောင်ကရိုင်းဆိုင်ရဲ့အကြီးကဲကရိုင်းဆိုင်အဆောင်ရောင်နဲ့ထုံးပွဲမှုတွေကိုခွာချုပ်ပြီးတော့မှသူ့ကိုသူတေယုဆက်သွင်းတယ်နောက်ဆုံးရုံးမင်းဆက်ကိုပဲထူထောင်ခြင်းပြုခဲ့တယ်အဲ့လိုကိုဗလန်ကန်နဲ့မောင်ကိုတက်တန်းလွာတွေကိုသူတို့ဇက်ဝင်လာကြခြင်းကိုတေယုတို့ကခေါင်းစွာလက်ခံကျူးဆူခဲ့ကြအောင်သာမကအားပေးအမြောက်တော်မှလုပ်ခဲ့ကြတယ်။စစ်မဲ့ရေးအရာမိမိကမတော်လန့်နေတဲ့သစိတရံဆံများကိုအနိုင်ယူဖို့တေယုတို့မှဒီနေ့မှတပါတခြားအဘယ်နည်းများရတတ်အောင်မလဲ။အဲ့လိုခမင်းကြီးကိုဗလန်ကန်နဲ့မောင်ကိုတက်တန်းလွာတွေတေယုဇက်ဝင်ပြီးတေယုမျိုးနွယ်တရားမှာထဲဝဆူဆံခဲ့ကြတဲ့အကြောင်းအရာနဲ့အဖြစ်အပျက်တွေကိုဖီနစ်မျိုးသားမာကိုဘိုလိုကသူ့ရဲ့ခရီးသွားမှတ်တမ်းမှာခေါင်းစွာပဲရေးသားဖော်ပြထားခဲ့တယ်။မာကိုဘိုလိုအကူပလန်ကန်ကူများစွာထင်ကြီးလေးစားကောင်းလေးစားခဲ့မိပြီလေမယ်။သူကသူ့ရဲ့အရှင်မင်းကြီးရဲ့အကြောင်းအရာနဲ့ဖြစ်ပျက်ကိုမှတ်တမ်းတင်ဖော်ပြရမှာအလွန်တရာအသေးစိတ်တယ်။စိစက်သေးကြခြင်းလည်းရှိတာကိုတွေ့ရတယ်။ကူပလန်ကန်ကဘာမြေတလားရှိရှိသမျှတော့ဒီဆောင်ပြင်အပေါင်းတို့ထက်အပတ်ပတ်မှသာလွန်ကြီးမြတ်တဲ့ဘုံသမားရှင်ကြီးဖြစ်တယ်လို့မာကိုဘိုလိုကသူ့ရဲ့အရှင်သခင်ရဲ့ဘုံတော်ကဲလွန်အနေကံကိုဝေဖန်ကြီးမြောက်ပြီးမမြောက်နိုင်သည့်အလားဖွင့်နှင့်ဖော်ပြထားတယ်။သူ့ရဲ့အဖွဲ့အစည်းကကဲလွန်ခြင်းရှင်းမရှိဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးနောက်လူတွေကငြင်းပွားနိုင်ကြပြီမယ်။တရုတ်ရာဇဝင်ဆရာများကတော့မာကိုဘိုလိုရဲ့ဖော်ပြချက်ကိုကောင်းစွာထောက်ခံခြင်းပြုခဲ့တယ်။ယောမေဇာဇာတိန်သွားခဲ့ကြပြီးတဲ့နောက်ဇလိယာစုနှစ်များအကုန်ပိုင်းမှာမှတ်တမ်းတွေရေးသားခဲ့ကြတယ်လို့ယုံကြည်ရတဲ့တေယုရာဇဝင်များမှာခမင်းကြီးကိုပလန်ခိုင်းရဲ့အကြောင်းကိုဖော်ပြရမှာဒိုသူဒီကဘာမြေတလွားမှာအကြီးမြတ်ဆုံးသောမင်းသားကြီးတစ်ပါးဖြစ်သည်ဟုဆိုရလိမ့်မည်ဖြစ်ကြောင်းဒိုသူနိုင်ငံဝန်ထမ်းများကိုရွေးချယ်ခြင်းပြုရမှာ၎င်းသူမတူအောင်ထပ်မြက်ဆီစစ်လာပြီးကြောင်းနိုင်ငံရေးခင်များနဲ့ပတ်သက်လို့သူ့ရဲ့အစီအရေးဆုံးဖြတ်များသည့်အံ့ဩဖော်ရဖြစ်ကြောင်းဒိုသူဒီစာပေရင်ကျင်းမှုများကိုတိုးတက်အောင်ဖွံ့ဖြိုးရေးအတွက်ဆွမ်းဆွတ်တမန်ဆောင်ရွက်ခဲ့သည့်အပြင်ပညာရှင်နဲ့သူခွင့်မများကိုလည်းကောင်းစွာချီးမြှောက်တတ်ပြီးကြောင်းအစာရှိသဖြင့်ခြေကျူးရေးသားခြင်းပြုခဲ့တယ်။အဲဒီလိုလူမျိုးနဲ့တိုင်းပြည်ကိုလာရောက်အုပ်စိုးသွားခဲ့တဲ့ဒိုင်းတစ်ပါးကရိုင်းဆိုင်တူဦးကိုတေယုရာဇဝင်ဆရာကြီးများကတောင်းအောင်သိုံနဲ့ဒီလိုမှတ်တမ်းတင်ဖော်ပြခြင်းမပြုတင်ရ။ကိုဗလန်ကန်ရဲ့အရာတန်းဖြစ်သူကမာကိုဘလိုနဲ့တေယုရာဇဝင်ဆရာကြီးများရေးသားဖော်ပြချက်တွေအပြင်ခမင်းကြီးရဲ့အကြောင်းနဲ့ပတ်သက်လို့စက်သုံးရာဇဝင်များအကုန်ပိုင်းလောက်မှာ
Alaru yeda pobiatare yazu matanazan shiba dide. The yazu siajiga, Pashen muda wasaf sudu pibare. Wasafka, Kamini Kublankandi, a chajado mango, a jigimianimadu, Tamutuja, Tamia to dupe. Three sigan ubidi, Tiasi and Tony, a tree corinne, Ocho yiga, Lundia tote manganajo. Three a jija muga, Yoman Nangano, a shenge pidu, Julia Caesar tata matalo, jijelime, a sashi me. Saint Dangi Shelo lagged to mango to we a jungle matanting. Kamini Kublankama, Mibia, Kongi to Babi, Tajatan Shari, Mibaji don't wish it, Sure. Matimajam Bibiang and a Golodomia, Palauti, Miamiaza, she did it, Suraguro, Mago Buluga, saying call you Papa Jim Pumatagabu. Kamini Samania begin Nibidone, Namu, Dremashi, and Mibiatabago, Namura sounds is all of Buitare, Abura Doya la Tabi de Sure. Timibia Jinga in a Golodorigu, Musayo Zama Bibe, Three Ascent Laza Yikari, Bigantari. Mago Bulua saying call you Jaya, Kulanga, Mibia, Liba, Samiane. Namado Lizama, a Jadan Buddha Susa about Lidan or Shida Sude. Kulanga, Jaja, or Saint Danishin, till you agree with him Yanemacha. Messi's in Chanda would look at San Zagate. A do me a Kulanga and Yaza Sawega. Alone the Akana, Jijin Shibungu, Mago Buluga Dilu Popiare. Kameni and Yaza Zawema, Mibia Kanjiga, Tuya Laweba Makulanga Shimi Tayare. Chami Biariga Truya Jaruni Ascendanri Alia Nia Ujare. Kameni and Darojiga, to Kamero Layabama Shimi Tayare. ကျန်တဲ့သားလုံးငယ်တွေနဲ့ဆွေတော်မျိုးတော်တွေကလည်းသူတို့အသီးသီးရဲ့ယာရုနဲ့အစင်တမ်းများအလျောက်နေရာယူကြတယ်။ခမင်းကြီးရဲ့ဆိုတော့ပွဲအနီးမှာဟင်းရမျိုးမျိုးနဲ့အရှက်အပါဝင်အပြောရမကအမျိုးမျိုးတဲခင်းထားတဲ့အေးရမစပွဲကြီးတစ်လုံးရှိတယ်။ခမင်းကြီးရဲ့ပွဲတော်ဇာမအမှုထမ်းကြတဲ့ဆိုတော်ငယ်တွေကသူတို့ရဲ့နှာခေါင်းနဲ့ပါးစပ်တကူစီးပွားဝါးတွေနဲ့အုပ်ထားကြတယ်။ဖားကြောင့်လဲဆိ
ကိုဗလန်ကန်ကတရုတ်ဧကရာဇ်ဘေးရင်များဒေါင်းစံအတိုင်းနေရာဒီများမှာဒေါင်းစားထွက်လေရှိတယ်ဒီအကြောင်းကိုလည်းသူ့ရဲ့ဥရောပဒေသနိုင်ငံရေးအရာရှိကကောင်းစွာပဲဖော်ပြထားတယ်ဘေးမင်းမြတ်ဒေါင်းစားထွက်တော်မူတဲ့ကစင်နေဆွဲတဲ့ယင်ကြီးနဲ့တက္ကန္ဒနာထွက်တော်မူလေရှိကြောင်းယင်အတွင်းမှာရွှေချထားပြီးအပြင်ဘက်မှာတော့ကြားရည်တွေနဲ့မုံမန်ထားကြောင်းခမ်းမင်းကြီးကမျက်စိကောင်းသူလူဖြစ်ပေမဲ့ဒူလာယောဂရလာတော့ကြောင်းယခုလိုရင်စည်းပြီးတော့မှဒေါင်းစားထွက်ခြင်းဖြစ်ကြောင်းစသဖြင့်တက္ကန္ဒနာဖော်ပြတယ်ပြင်းနေပြီးတော့နမ်းမြို့တွင်ကနေအမဲပေါ်တဲ့တောရက်ကိုနှစ်ရက်သုံးရက်လောက်သာသွားရကြောင်းမင်းကြီးစီးတဲ့ရှင်ရဲ့ဝဲရနဲ့ရှိတော့မှာမုတ်ဆုံးကောင်းနဲ့ချန်လိုက်ပါချင်းပြူကြကြအောင်ဒါအပြင်မဲလိုက်ခွေးပေါင်း 9,000 လောက်အပြင်အမဲပန်းလေးရုံငှက်ကြီးတွေလည်းပါရှိကြအောင်အမဲလိုက်ခွေးတွေထဲမှာဝဲဝံလိုက်တဲ့ခွေးမျိုးစားကနေတမင်လိုက်တဲ့ခွေးမျိုးစားထိခွေးမျိုးစားအမျိုးမျိုးပါဝင်ကြောင်းလင်းရုံငှက်ကြီးတွေကဝံပလွေနဲ့ဒရေတွေကိုထိုးထုတ်ဖမ်းဆီးရမှာအလွန်တရာလင်းမြန်လာတယ်ဆိုကြအောင်အစာရှိသဖြင့်ဖော်ပြထားတယ်ခမ်းမင်းကြီးအစင်းနေဆွဲတဲ့အမဲလိုက်ရင်တွင်မှာရံပန်းရံကလျှောင်းပြီးတော့မှလိုက်ပါလိမ့်ရှိကြအောင်ရံပန်းရံကပလက်လန်ပြီးတော့မှခေါင်းရံကိုကြီးလို့လိုက်ပါလိမ့်ရှိကြအောင်ရမယံကထိုင်ပြီးရင်ပြီးမှချန်လိုက်ပါလာကြတဲ့အမှုကြီးမကြီးတွေနဲ့နိုင်ငံအရေးခင်းတွေကိုတိုင်ပင်ဆွေးနွေးလေးရှိကြအောင်ဒီလိုခန္ဓာကြီးကြီးတဲ့ဒေါက်ကစားထွက်ချင်းမျိုးကိုကဘာမြေဒူလာမှာရှိတဲ့မြေသည့်တန်းနိုင်ငံမှာမှရှိလိမ့်မှာမဟုတ်တဲ့အပြင်ဘယ်ချင်းကာလမှာမှလည်းရှိနိုင်လိမ့်မှာမထင်ကြအောင်မာကိုပူလိုကတန်တော်ဖော်ပြထားတယ်အဲ့ဒီလိုဒေါက်ကစားထွက်တော်မူရင်းကခမင်းကြီးဟာပင်လယ်ကမ်းစပ်အနီးမှာစကန်ကြလေးရှိကြအောင်ဒီအခါမြို့မှာမင်းကြီးစကန်ကြတဲ့ပင်လယ်ကမ်းကြီးမှာဒဲပေါင်း1000လောက်ရှိတဲ့မြို့ကလေးတစ်မြို့ရုတ်တရက်ပေါ်ထွက်လာကြအောင်မင်းကြီးရဲ့ယာယီဒဲစကန်တွင်ညီလာခံကျင်းပတဲ့ဒဲကြီးတစ်လုံးကလူ1000လောက်ဆန့်ကြအောင်ဒီညီလာခံဒဲကြီးကိုလည်းချားရည်တွေနဲ့မူကဆောက်လို့ရကြအောင်မင်းကြီးဆံမြဲဟာဒဲနန်းတော်ကိုပဲကြောက်စင်းနေတဲ့ခြေလေးမုံမထားလေးရှိကြအောင်ဖော်ပြထားတယ်။ဘေမင်းမြဲရဲ့ဒဲနန်းတော်နဲ့ညီလာခံဒဲနန်းကတစ်ခုနဲ့တစ်ခုဆက်ဆက်လျက်ရှိကြအောင်ဒီရဆောင်နှစ်ခုလို့ရဲ့ပပတ်လင်မှာမိဖုရားတွေသားတော်တွေနဲ့မူကြီးမကြီးတွေနေထိုင်မှုအဆောက်အုံတွေကိုဆောက်လုပ်ထားကြအောင်။ဘေမင်းမြဲထွက်တော်မူရအရက်နေရာကိုသူ့ရဲ့အိမ်သူအိမ်သားတွေနဲ့မူကြီးမကြီးတွေလိုက်ပါခြင်းပြုရတာကထုံးစံဖြစ်ကြအောင်။မင်းကြီးရဲ့ဒေါက်စာထွက်တော်မူရယာယီဒဲစကန်ကမြို့ကြီးတစ်မြို့လောက်ရှိကြအောင်စသဖြင့်မာကိုဘူလိုကရေးသားဖော်ပြထားတယ်။ခမင်းကြီးကိုပလန်ကန်အနေကလာရီမှာဒီလိုဒေါက်စာထွက်လေးရှိပြီးမဟုတ်ကြကာလာလောက်မှာတော့ပြီးခင်းနေပြီးတော့ကိုပြန်လဲကြွမြန်လေးရှိတယ်ဆိုရယ်အဲ့လိုမောင်းကိုအရင်ဆိုင်တွေရဲ့ခမင်းကြီးဘွားမှာစိန်တန်းကြီးရှင်ဧကရိဘေမင်းမြတ်အဖြစ်ကိုကူပြောင်းပြီးတော့မှတရုတ်ဆက်ကိုကိုပလန်ကန်နဲ့မောင်းကိုလူမျိုးအကြီးကဲမြတ်ဝင်ရောက်ခဲ့တဲ့အတွက်တရုတ်လူမျိုးတွေကအောင်ပွဲရရှိလဲကြတယ်ကံလဲကောင်းကြတယ်ဒါပေမဲ့တရုတ်နိုင်ငံပတ်ဝန်းကျင်နဲ့အဆက်မှာရှိနေကြတဲ့အိန္ဒိချင်းတိုင်းနိုင်ငံတွေလူမျိုးတွေနဲ့ထီးဆောင်ပြန်ပေါင်းတို့ကတော့ကန်ဆိုးကြတယ်အကြောင်းကိုပြောရရင်တော့မောင်းကိုအမျိုးသားတွေရဲ့ခမင်းကြီးဘွားကစိန်တန်းကြီးရှင်ဧကရိဘရင်ဖြစ်လာခဲ့တဲ့ဂူလန်ကန်ဟာမောင်ကဝင့်ကျင်နဲ့မွေးဖွားကြီးပြင်းလာခဲ့ရတဲ့သူဖြစ်တဲ့အတိုင်းဒီတို့ရဲ့အင်ပါယာကြီးကိုပင်ချင်းမြောင်လှသည်သည်ထင်ပြီးအိန္ဒိချင်းတိုင်းနိုင်ငံတွေကိုမျက်ဆောင်တူကြည့်ရှုထားလို့ဖြစ်ပါတယ်။စိန်တန်းကြီးရှင်ခမ်းမင်းကြီးကသူ့ရဲ့အရာကြီးမားတဲ့မြင်းတက်ကြီးကိုရေယူစွာတရုတ်နဲ့ကိုရီးယားနှစ်ပြည်တော်အဆက်ဖြစ်တဲ့ရာလူမြေကမ်းပါကိုဆက်လွတ်လိုက်တယ်။အဲ့ဒီမြင်းတက်ကိုဦးစီးရတဲ့တမင်းကြီးကသူ့ရဲ့အရှင်သခင်စီခံလိုက်တဲ့အတိုင်းတန်ပွဲတစ်ပွဲကိုစီစဉ်နေအဲ့ဒီတန်ပွဲဝင်တွေကရာလူမြေတစ်ပတ်ခန့်ကိုကူးသွားကြပြီးကိုရီးယားတီဆောင်ပြင်းစီကိုလက်ဆောင်ပနာနဲ့သမီးကညာတွေတောင်းဆိုကြတယ်။ဂူပလန်ကန်ရဲ့ဘိုးတော်ဖြစ်သူဂျင်ဂျစ်ခန်လက်ထက်ကမြင်းအကန်ခံခဲ့ရတဲ့ကိုရီးယားနိုင်ငံအကြီးကြီးက
တခါသေးဘူးသူဖြစ်တော့သူမြေတော်ကုပလန်ခံတောင်းခံလာတဲ့စက်ကြီးကိုမဆိုင်မတော့ပေးဆက်ခြင်းပြုပါတယ်။ဒါကြောင့်ကိုရီးယားပြည်သူပြည်သားတွေကကကြီးသုံးမနဲ့လွတ်သွားခဲ့ကြတယ်။အေးမပြတ်အစာမပြတ်နေနိုင်ခဲ့တယ်။အဲဒီလိုကိုရီးယားထီးဆောင်ဘရင်ကိုသူ့ရဲ့မြင့်တက်ခြင်းနဲ့အချင်းချောက်ပြီးစက်ကြီးတောင်းခံခဲ့တဲ့ဤသူကျောအင်ပါယာပတ်ဝန်းကျင်နဲ့အဆက်မရှိနေကြတဲ့အတိုင်းအတာအနေနဲ့ထီးဆောင်ဘရင်ပေါင်းတို့စီကနေလည်းခမ်းမင်းကြီးကိုပလန်ခံကစက်ကြီးတွေကိုစီးကျက်တောင်းခံခြင်းပြုခဲ့တယ်။ဒီလိုစီးကျက်တောင်းခံခြင်းခံခဲ့ရတဲ့အတိုင်းနိုင်ငံနဲ့ထီးဆောင်မင်းများထဲမှာတိဘက်နီပေါ်စကင်ဘူတန်အစရှိတဲ့ဟီမွန်နာတောင်တန်းဒေသနိုင်ငံများပကံတုံကင်အာနန်နဲ့မာလာယုစတဲ့အာရှအရှေ့တောင်ပိုင်းဒေသတွေနဲ့အာရှအရှေ့ပြားရှိဂျပန်နိုင်ငံလည်းပါဝင်ပါတယ်။ဒီဘက်ကုန်းမြင့်မြင့်ကနေကိုရီးယားကျွန်းဆွယ်ထိတရုတ်အင်ပါယာပတ်ဝန်းကျင်မှာရှိနေကြရကုန်သောအတိုင်းတိုင်းနိုင်ငံကထီးဆောင်ဘရင်အပေါင်းတို့ဟာအကြအမြင်များပြားပြီးနီးပရိယလိမ္မာရေးချရှိကြတယ်။သူတို့ကနားမျက်စိတွေကိုဖွင့်ထားကြသူတွေဖြစ်တော့မကန့်မညီဆက်ဆံလာကြတဲ့ခမ်းမင်းကြီးရဲ့အတန်ဖုတ်ဝင်တွေကိုလည်းတဲကြီးခံပြီးဆက်ဆံကြပါတယ်။ဘာဘာနဲ့နဲ့ပြပြမြင့်မြင့်အခင်ကြတယ်အဲ့လိုလိမ္မာပါနေကြတဲ့အတွက်တို့ရဲ့မင်းဆက်တွေကလည်းပျက်စီးခြင်းကိုမရောက်ကြတို့ရဲ့တိုင်းနိုင်ငံလေးနဲ့ပြည်သူပြည်သားအပေါင်းတို့ကလည်းမြင်းအကံမခံခဲ့ကြအောင်ဒါမှမဟုတ်ခက်သုံးပါးကပါလွတ်မြောက်သွားကြတယ်ဒါပေမဲ့ပကံရွှေပြည်ကရွှေနှန်းရှင်နိုင်ရတရားပတိမင်းကြီးနဲ့ဂျပန်ကျွန်းမြားကနေမျိုးနွယ်နှစ်ဦးတို့ကတော့အများကြီးတို့မဟုတ်ခဲ့ဘူးတမှုထူးခဲ့ကြတယ်ဂျပန်ကျွန်းသူကျွန်းသားတွေကခံကောင်းထောက်မှခြင်းခံခဲ့ကြရတယ်တို့တိုင်းနိုင်ငံမှာစိုးစံလျက်ရှိနေကြတဲ့အေဂရစ်ဘင်မင်းမြတ်နေတကွာနိုင်ငံအကြီးအမှုတွေဖြစ်ကြတဲ့ရှိုးကိုနေနဲ့ခိုဂျိုတွေကအလွန်တရာစီးလုံးညင်ညွတ်ကြတယ်ဒါကြောင့်သူတို့ဂျုံးနေပေါ်ကူချူချော်တက်ရောက်လာတဲ့မိသည့်ရန်သူကိုမစိုးတောလန်တိုက်ခိုက်ဖို့အတွက်အင်အားရှိတယ်။ဒါအပြင်လည်းတရုတ်ကုန်းမြေကြီးနဲ့သူတို့နေထိုင်လျက်ရှိကြတဲ့ဂျုံးတွေအကြမ်းပါခမ်းမင်းကြီးရဲ့မြင်းတပ်တွေကူးလူဖြတ်တန်းရန်မလွယ်ကူတဲ့ပင်လယ်ပြင်ရှိတယ်။ဒီပင်လယ်ပြင်ကလည်းသာမန်ပင်လယ်ပြင်မဟုတ်ဘဲနဲ့လိုင်းလီထံပြင်းတယ်။ဒါပေမဲ့ဗကန်ရွှေပြည်ကတော့ဒီလိုမဟုတ်ဘူး။အကြောင်းကိုဆိုရင်တော့ဗကန်ရွှေပြည်မှာဆိုးဆန်နေတဲ့နေရာတရားပရိဘင်းမင်းမြတ်နေတကွာနိုင်ငံတော်ရဲ့အကြီးအမှုတွေဖြစ်ကြတဲ့မင်းကြီးမင်းသားတွေမူကြီးမကြီးတွေနဲ့နေဝင်ဘင်းများကစီလုံးညင်ညွတ်ခြင်းမရှိကြအောင်တော့မကလဲလဲသူတို့တူကောင်တူပြဖို့အတွက်ကြစီချောင်းမြောင်းနေကြသူတွေသာဖြစ်ကြတယ်မလားဒါအပြင်လည်းတရုတ်မြန်မာနှစ်ပြည်တော်အဆက်မှာခမ်းမင်းကြီးကိုဗလန်ခန်ရဲ့မြင်းတက်ကြီးများကိုဟန်တားနိုင်မှုအတွက်မြန်မာတို့ကဂျပန်လိုပင်လယ်ပြင်မရှိလို့ပဲဖြစ်ပါတယ်ဗကန်ရွှေပြည်ရဲ့အာတုပါနေဝင်ချင်းဖြစ်တယ်တထောင်သောအားကိုဆောင်းလေးရှိတဲ့နေဝန်းကအနောက်ဘက်မိုးကိုဆောင်းဝိုင်းအတွင်းပျောက်ကွယ်သွားပြီဖြစ်တော့အလင်းရောင်တွေကတစတစလုံးပါပါပြီးအမောင်တပ်တွေကအင်ဂျီအားကြီးနဲ့တိုးဝင်ဖိစီးလာပါတယ်ချုပ်ငင်းနေရပြီဖြစ်တဲ့လင်းတန်းနဲ့အာမန်ပြေးရှိတဲ့အမောင်တပ်တို့ရဲ့တိုက်ပွဲကခဏငယ်များလာတာရှိကြတယ်အာသေးသူကအာဆုတ်သူကိုဖျက်ဆီးခြင်းကတဘာဝရဲ့နေရမှာဓမ္မပဲဖြစ်တယ်မလားတကူအာနိသင်အနန္တရှိတဲ့တဘာဝကအဘဲသူကိုစဉ်းစားထောက်ထားခြင်းတော်လကောင်းငဲကွက်တတခြင်းတော်လကောင်းပြုတတ်တယ်လေသူတဘောသူဓမ္မနဲ့သူနေရမှာအတိုင်းသာဆောင်ခြင်းတတ်တယ်မလားခွက်လက်အဆွဲရတဲ့သဘုံစားနဲ့လေးကျွန်းလုံးကိုအဆွဲရတဲ့ဆက်ချက်ဝရိမတ်မင်းများကသူ့အဖို့ကွဲပြားခြားနာခြင်းမရှိအတူတကွမျှတာဖြစ်တယ်အလင်းနဲ့မောင်တက်တွေတဲပွဲဖြစ်ပွားလျက်ရှိရာပြည်စီကန်းတဝိုက်မှာစိတ်ညင်ခြင်းကတစားတဲ့တစားဖြစ်စီလာတယ်အာကောင်းတဲ့အာကောင်းလာတယ်ဂုံးတော်ထက်ကဆန်တော်ရှင်ကကြည်တော်ရဲမှာမြင်တော့ရက်ကနေတော့ရက်ကိုသူတဘောသူဆောင်ပြီးအစီမပြတ်စီစဉ်နေရတဲ့မြေအေရရဲ့ရေလင်းကိုဥပက္ခပြုလျက်ရှိတယ်။ရေလင်းကမြင်းရနဲ့ကနေနေရရက်ကိုစီစဉ်မြဲတမတာဖြစ်တယ်မလား။အဘယ်တကူတော်ရှင်ကတဘောဝဲနေရမှာဓမ္မကိုဖျက်သိမ်းခြင်းပြုနိုင်တယ်လဲ။မြမလူမျိုးတွေအာချိုးမန်တက်စင်ကထူထောင်ခဲ့ကြတဲ့ဗကန်ရွှေပြည်ရဲ့ခံချမာကပြည်စိကမ်းမှာသူတဘောသူဆောင်လေးရှိတဲ့တဘောဝဲရဲ့နေရမှာဓမ္မအတိုင်းလင်းရကနေမောင်းကမြင်းရကနေနေရကိုစီစဉ်လျက်ရှိပြီ။ဒီအမှုကိုအဘယ်သူတားဆီးနိုင်တယ်လဲ။ရာဇာတင်းချံကလယုံကောင်းနှလုံးကောင်းအမတ်စစ်သူကြီးတူအဖြစ်နဲ့ဗကန်ရွှေပြည်မှာထင်ရှားကျော်ကြားတယ်။မင်း30တန်းတိုင်းဗကန်ရွှေပြည်ရဲ့ဂျမကိုစီမံခန့်ခွဲခဲ့တယ်လည်းဖြစ်တယ်။ဒါကြတကူဩဇာကြီးမှထက်မြက်တယ်။ဒီအမတ်စစ်သူကြီးကမင်းဖြစ်ရမယ့်ထင်ရှားကျော်မင်းသားကြီးတပါးကိုချက်ကလေးငါကလေးလာဖမ်းဆီးဖျောက်ပြက်နိုင်စွမ်းရှိတယ်လို့ဘာမှမထင်မရှားတဲ့အညာတော်မင်းသားငယ်တပါးကိုတော့မှမင်းပြစ်ပေးနိုင်ခဲ့တယ်မလား။ဒါပေမဲ့ဒီလယုံကောင်းနှလုံးကောင်းဆိုတဲ့အမတ်စစ်သူကြီးကဗကန်ရွှေပြည်နဲ့ဗကန်မင်းဆက်များရဲ့ဂျမကိုသူ့လိုရှိတိုင်းစီရင်ဖန်တီးနိုင်ခဲ့သလား။မုတ်တမနဲ့မင်းစားကလေးတို့ကိုဗကန်ရွှေပြည်နဲ့ဗကန်မင်းဆက်များရဲ့လက်နက်နိုင်ငံတော်များဘဝကနေလွတ်ထွက်မသွားရအောင်အဲ့ဒီနိုင်ငံဝန်ထမ်းကောင်းတွေကယာယီအနေနဲ့ထင်းသိမ်းနိုင်စွမ်းရှိခဲ့တော်ညာလေးအာမန်ခန်းချလို့ပြက်စီးချင်းတိုင်လေးပြီးဖြစ်တဲ့ဗကန်ရွှေပြည်နဲ့ဗကန်မင်းဆက်တို့ရဲ့ဂျမကိုထင်းသိမ်းနိုင်ပါသေးသလားမင်းသုံးဆက်လာဗကန်ရွှေပြည်ရဲ့ဂျမကိုစီရင်ခန့်ခွဲခြင်းပြုခဲ့တဲ့အေယာမနိုင်ငံရေးတမကြီးတူကပဲမတက်နိုင်ခဲ့တဲ့အမှုကိစ္စကြီးတရားကိုအခုကအတန်ငွေရသေးတဲ့အတွက်စိတ်မှန်လောက်သာရှိပြီးဘလို့အတွေ့အကြုံနဲ့အသည့်အလိမ္မာတွေမှမရှိသေးတဲ့ဝက်လက်ခူးမသားငယ်ကဗကန်ရွှေပြည်နဲ့ဗကန်မင်းဆက်တို့ရဲ့ဂျမကိုသူတဘောတိုင်းစီမံခန့်ခွဲနိုင်လိမ့်မယ်အထင်နဲ့မိုက်မဲတဲ့အကြံစီကိုပြုခဲ့ပြန်ပြီဒီမင်းသားငယ်ကအစာတသက်နဲ့မင်းသားချင်းနေရသူတို့ကိုအားကြခဲ့ရတူတယ်ဒါပေမဲ့ဒီမင်းသားငယ်ဟာဗကန်ရွှေပြည်နဲ့ဗကန်မင်းဆက်တို့ရဲ့ဂျမကိုသူတဘောတိုင်းစီရင်ခန့်ခွဲဖို့ခြံစီတဲ့အချိန်ကမောင်ကိုတေပောက်ကွဲရှံထွက်တဲ့ရာသီနဲ့ဗကန်ရွှေပြည်နေဝင်ချိန်မြတာဖြစ်တယ်ဗကန်ရွှေပြည်မှာစိုးစံခဲ့ကြတဲ့နောက်ပိုင်းမင်းသက်ဘရင်တွေကဗကန်ရွှေပြည်မှာစားတဲ့တီထောင်စင်ကမင်းကောင်းမင်းမြတ်များလို့အသိအလိမ္မာနဲ့ပြည့်စုံကြသူတွေမဟုတ်တော့မင်းညံ့မင်းတို့များသာဖြစ်ကြတယ်တို့တို့တို့လေနိုင်ငံတော်နဲ့ပြည်သူပြည်သားတွေရဲ့ခေါင်းကျိုးချမ်းသာနဲ့အကျိုးစီးပွားတွေအတွက်ဘာတစ်ခုမှလောက်ရခံရမှန်းသိတဲ့ကြသူတွေမဟုတ်မင်းစည်းစိမ်ချမ်းသာခံစားဆန်စားဖို့လောက်သာသိတဲ့ကြသူတွေဖြစ်ပါတယ်အ
Asyik gua macam dia berani macam siapa muda solat dalam ni dia jadu di pihak jari. Air lo nengah aji ke di Malaysia mai mereka. Bidu bidari siang ni bi aman jauh bahagia. Ni wujud lepas ni, alene amount dari tabuai pihak balai siya. Pihak sekarang tuai mah amount dari lama agang larane amya. Seni ni ngah terzara terzara pihak zilare. Agang tera kau larane. Di amount ni seni ni ngah berdu ngah tamian ni seni dale. Kau no raga seno senga ciri ni mah minoh ya kan ni noh ya ku. Tu tuah tu sambi asibya sisen lo ni de. Mie iya jeli ngah ubah kapiulah siye. Jeli ya mie iya kan ni iya ya ku dah sisen mie temerah dah pihak temerah. Abel guru kata bahawa ni amat amaku, tapi jangan bukan itu. Tapi memang sih jangan aku kanza sanza bu, amat terjual leh sih. Pizza mana aja dia tu dia dah ni. Pizza kama lepas bawa leh sih leh dia. Tahun lalu juga kalau we panu taka, sambil amu ke sari pizza lu, tu ya kau yang tu dapat wemnya cahaya bi. Pizza mana aja dia tu biasa senarai ka, ni wen tua babi. Taja pizza kama tu wain ni, ia orang miori sama orang mau ni memang sih ni barai. Tiada kemerah pun memang seni lay balang ini kerwai panota ka seni lay jazin permasa ini. Siapa sih leh tu ye amimu atau menaji ka miasa pun ayah jenar leh si bongyal eh. Siapa yang lojinya tu ka siapa yang kita cari malah siapa yang kita nene tu dah siapa yang pilih tonggal leh si dam lah. Menaji dia tu ka tu tak kini tu segunya lah boleh jari. Saya doa asal dah menye tongsi deh. Bagai mesra jazin malah naya tu naya budi si tu ka adi tongi dia je tonggal jari malah. Siapa yang mata wong mata ye tu luar ini. Anak mahu uang tu, mahu ye le luar juga. Apa itu sih mungkin yang kau dale? Sanaja subi lekang, sanaga subi lekang, tensha cuaca le. Mesir ada kau mesir tu, mesir mana yang mah potong ke bule? Tu ya si masih kali asyik datang ke nahu ane. Sih mungkin yang itu sanda yuce ama, apa itu sanda ke dale? Tapi ada orang datang ke dia, sih mungkin orang apa yang yuce kangen ya di mana? Mahu emar datang ya, sanaga mungkin apa yang tensha bi. Tu ya empat yang kali Morika Amina mana cuaca ke dale? Satu malah le menaji asal tak ka, tu ya pakai megu. Asangga ingat tapi tak pikir dia. Belakang apa dia? Naya tu menda aji ka, sebab ni lawchen lu. Omem macam ni dia tu ya kamera ku, awak bersuara ni pita kebule mula. Sebiji aku kencing jah malakang, sebiji aku kencing jah malakang. Allah tu men anak ku lawchen malakang. Mama kena ni dah si dia, material ni sudah si dia lah. Menda aji dia tu ka, kena gelap kape tu ya kamera naya tu ya beri mini ku. Panu tama tu ini dia lawchen tapi pikir bibi. Taja bagai sunang ku tanya sekarang bu, ye ku ni betul lu. Sebab yang ku tanya naya yer tu mana pa? Acah, betul masih ya umle. Tengok minggu memang dulu, tapi yang ni jadi mikir dalam tu jadi apa? Kuinge nusud ke tu tiri, tu ya tak kahwin lah. Tapi mungkin sih le, masih di china aku kasa sanksi ke apa dia malah. Biasa kan aku terlaya sih, mana jika terus ya cilang soalnya kau pelai de. Acah tu minggu mana ruh si mama, walau kuma dalu, showcha biasa ujian biasa de, kemarin ada dia beri minggu boleh ya sih le de, angguy aduh. Mana jika ni tang ayah sih jika mu. Bagai sih nangku tapi yang mau tuh ya jangan sih mah, bukan bawang bu, kakak tadi ni senjir juga de. Mibya kau ni sorry wigo tuan miao sama cipta pelabuhan ya de. Agaknya senjwa cima de mibya kau ni, tau kan apa yang muka jasa kita mesuhi. Bagai sih nangku tapi yang susah ni si senga, mana aja tuh pihamu lewat gulai mah pihde mula. Tapi mana di mana aja tuh ya pegawai kena jadi gubuk cakap de. Tuh ya panjang jadi gulai pegawai cakap de. Alor dia kau mah de, mana aja dia gubuk pihde mula. Lelau tu ada kan dah ni musim mati juga. Tu lingkung tu masih amat tu ini tapi pelai dia. Lempar tapi tu ni, abai tu seorang ni biru mah, bukan yang biru abam le. Tapi lempar kan najis ni nai musim mati ke arah timi maji ka. Tu ya lempar dah kau ini mama biar le biar jangan biru le. Tapi mana jadi dia tu ka? Taruh saja cecil orang kau lagi pun bongya abah le. Bido mesti si biza mana jadi dia tu ka? Jami ko suara lagi pih deh mula. Jami ko suara tu ka, semua ni suara le. Tapi yang dalam ni pelu lu arah abu ke sambil mau. Cahaya leh tadi tadi, cahaya mungkin kudu yang amuk ini sabit dia mula. Cahaya tuan makzah ni sudah sekarang leh sih dia mula. Biasa kan bagu, kuenor dapat wimya cahaya mita lah ya zin, minta aja, minta gu, susah leh deh. Kata gu tala ya ropem, nene lulu mahu bu, cahaya cahun dijau. Akak gu masih dia apa gu tapi abis permasin amuk gu yasih leh bipiat orangnya. Nasun amuk dia bagai sunya tinggi bayi itu, cahaya la masih ni dia keluarga zinne. Ata asli dia jangan minta aja tuiru senza labung ya le. Minta aja nabu bima, cuci cuci baru yusi ni deh. Tapi yang gula macam macam cara. Tapi kan sebab yang miao ia mah sebab jis suara cakap seleru ni aku kau suah cakap pasang caca api pih de. Sebab ni orang dulu si cara. Selom ni orang yang kau ni. Tena usaha cewa cendera. Tapi jam jumpa dalam mah di sebab ni aku usaha ni semua aga miao suah cima cebian ni. Tapi macam di sebab ni aga tu ye jumpa api cara mana. Terus ni mah aku mibya kau ni api ni temiao bi. Terus sebab ni ada yang sazi tu amu kezam api ni ada lo. Mena jika tu ye apa sebab ni api tena aku kalau le kapapu ni ni lah senza lay bar. Tapi macam tu ya, apa lagi tu ni tu, sebenarnya lupa ni. Kau si kau ngah, jangan si dia si ni jauh terus senza agama mati.
Tu so banyak bimyo ye tangpa iya di ma pegang shunyang u tu ne biasa. Cai yuan aja ni menda jin ulu si jadi de. Padahal sa usna ne telah sa cawar lebih jare. Tu ne do payu me iwe ni guli lebih jare mula. Padahal sa menda jika kang suah naja tu mau bu. Alari ubi telah sa menda jika le. Alauin agam la tu mau. Tajang di biasa ne yaku. Shenle pe shabu bama apa jila le kisah mau bulu tu tine. Di menda ne yaku shenle lai do pegang shunyang tiba iya si zima. Tu ne shen biasa ne tu apa ma siapa unom le. Tapi me shenida bama kaya sunsa muzak. สิ่งใดที่เห็นขมิ้นนี้มีแต่จิตเปลี่ยนแปลงสิ่งตัวไปเดียวหน้าไปประกันชีวิตวัวมาแต่ในเดือนเมษายนถึงปุ่นเนี่ยเป็นมีการต้องการเงินเกษตรกรเปลี่ยนนี่เลยสุราเอเชียจะยึดคืนเนี่ยปีเดียวชนิดมีอากุโรเสียเปลี่ยนโลกชนะตัวเมษายนที่ยาตุเดียวพามาไม่ได้ตัวที่เดียวยาตุกูทำสิ่งเดียวประกันชีวิตนั่งก็ต้องมีมีเมษายนเช้านะขันซ่าสันซ่าอีกทับเดียวที่จะมารักกันเนี่ยอยากได้สั่งสิ่งนั่งไปตลอดมาเมษายนก็ได้แต่มีอยู่แต่ถ้าว่ารู้ว่าเช้าน
ကျွန်တော်တို့ကတော့ဒီမှာအကျော်မိုင်းစုလင်းစင်လဝိုင်းနဲ့မြန်မဲနဲ့မြားကမြူစားနေစားနဲ့ကလန်းသမီးများကလည်းရုံးတလုံးထားတဲ့စင်းစီနဲ့ဖြစ်နေကြပြီ။ရုံးပြီးကိုစောင့်ကြတဲ့ဇင်းမဲမြူစားကြီးကလည်းမြို့ရံ 59ခုထောင်သားဌာနနေတယ်။အလားတူပဲပကံမြို့ကိုစောင့်ရတဲ့ဂျိုင်းတို့မြူစားနဲ့လူပီကိုစောင့်ရတဲ့ဂျိုင်းယုံမြူစားတို့ကလည်းပကံရွှေနှန်းရှင်ကိုရှိလီတီလူသဘောမထားကြတော့ဘူး။ဒီပြည်ရဲ့စောင့်နေကြပြီ။တန်လျင်မြေအရှိဘက်တစ်ခွင်မှာပကံရွှေနှန်းရှင်ကိုလက်ဆောင်ပနာဆက်သွင်းကြရတဲ့ပြည်နယ်များပြားရှိကြတယ်။ဒါပေမဲ့အခုကတန်လျင်တပကံမှာရှိတဲ့မိုင်းမော်စီခွင်ဟိုသာလတာမူနာစန္တာ မိုးဝွန်ချိုင်းမနဲ့မိုင်းပြင်စားတဲ့မြူစားနေစားတွေကနေထွက်ပင်ရဲ့အစင်းနဲ့ဆောင်ရောင်းနေတဲ့ဖြစ်နေကြတယ်။စေကမ်းဘောက်ကိုရောက်ရှိတဲ့အခါမင်းသားကြီးတရားသူကဆံမြအိမ်တော်ကိုမပြန်သေးဘဲနဲ့ခွန်ရံတော်တပ်ဖွဲ့ဝင်တွေခြံရံပြီးဆံတော်ရှင်ရင်မြေထက်ကိုတက်ပြန်တယ်။ရင်မြေထက်ကိုရောက်တဲ့အခါမှာတော့လက်ဝတ်တော်ကိုချုပ်ပြီးဘုရားရှင်ရဲ့ရေစင်သွင်းကြလူတိုင်းကဘုရားရှင်ကိုသိမ
Say they gam you yadu hung out, don't even bawing game or jishuliashide. Momare, million and alma, but then we were doing yare, Pagamez and our zombie and yogula would say the jishuing up. A delay ma jawara, maybe not yawn in it. So they we got 3 diata, we got yadi, Daisy Yungi Nibu yare. Messi in Chana would tell my yama, P and Yago Majida Mamidella or Madi Suyala and my melare, Tita Waragonza dinga, Shambia Lizaga. Pagashu Nazanera, a yaya Messi in Chana was son of Yadua. Mida Yabamashi, the Babo de Mu unit. Pagami Muyuru, Kido, Halu, and Yito Yaga, Babola Yare, Matemaja Mendang and Dumia da Pete, gazing up and maybe go Yalulari at work. Maybe you could be as Anjide, Puyas as you go Majagana, Doyabi, Chenogu Mazaba, Polo Tang and get the Pitimala. Tiajima Pagashu Nadima, Nangay, a show to the people of Babola Gate. Timmy will second Bushi, the Mendajine, a message to Jiri, Anna Nangayiga, a two day go Yabari. Taja let him at him a sham, Mendanga, Pagashu Nadu Nangay, a show to the Anna Nangayimia to a Donchak and Yajimia da Pipari. Ajaya Sakanya Shide, Menaji Yadu, a message to Yaza Denya Usane, Pagashu Nanu and Jigam Yaga Shale Pejajabi. Tianyadra Menangago, don't Jajare Katitanga, Sajanita Ajemia that she did it, cleaning a dubjibare. A gonzo queja, Tishita to Mohobu. Titanago Yaza Betty, don't Jare Ache Mama Asabulu, to Neduka Gono Nibuya and Nia to a jungle. So did we got Yale Senza Nibuyare. Susan never don't Zangani La Janjange, 3 year commando Nadam Yatringa, a soga Nama Mibia Pata Pieti. Tapi Mapuyaza as is in, didn't get near to Yaza Bidiga Pontama. She do it and get a chingalaga salo, maybe a congi pila gate. Didn't get a nangae to go anane, such a jim, a pu yamiga. Pass it down my machine, Tarawa to call miada, pipari. Sabu dabune, piobu, babu, laga, lulu. Tajabama, theatre to doom hope. A jaya bia kisarima, a message to ji at the portai, seaman canguere. Nazo didn't get a, so did we a season yat, do ye to ma sonangubi. Bibiadabani de la can get emala. Tapi mana yang itu aku anak ni rezah rezah melalui macam dah sesalari cilau mak sabiulu. Tiada yang ada bibi biasa sabiulu. Tapi esok orang yang itu aku anak. Lulu ko biasa dia demala. Aduh tapi ada urusan bayi tu aku anak. Bobi biasa ni orang si demala. Tiada yang ada aku main biasa main begi re. Emas itu jadi jasa dengannya lawega. Asyik yang itu aku anak aku. Pialah tiba jam bibu aduh. Siaru kat aku baby. Di biru kali ni aku demala. Tu yang saya kalau jasa kiri kaji dia mengli itu aku. Tu tu bawa aku rene bibi am ya bi. Tensha and Bibia Bagule, Agaza, Ajiz and Loyaga, Milan, Tapia Kebui. Sibia Gonla Zuga, Siduji, the Missa Brine, Sidre Elia, Nauya Gonla Zuga, Yang Ola Runia Gule, Sortly, Tame Togere.
မင်းပြေကိုရရှိပြီးနောက်နိုင်ငံရေးတကူအာဏာရဲ့အရာသာကိုမျက်မျက်ကလေးတွေ့လာတဲ့ဒီဘဝရှင်မင်းတရားဟာမိမိရဲ့လက်ရုံးကောင်နှလုံးကောင်အရာတန်းအမှုတန်းများအပေါ်မှာသာမဟုတ်သေးပြည်သူပြည်သားတွေအပေါ်မှာလည်းမောက်မှခတ်ထန်နေသူရဲ့သုံးဆွဲတဲ့ပြည်သူပြည်သားတွေစီကကြီးလေးမြတ်ပြတဲ့အခွန်အခတွေကိုစည်းကြက်ကောက်ခံခဲ့ဥတာမှာကသူရဲ့ကောင်းမှုတော်အတွက်မတန်မြတ်ညှဉ်းပန်းခဲ့ပြီမလားနောက်ဆုံးဒီမင်းကမလုထိုင်မလုသိတဲ့အမှုကိစ္စကိုပဲအစဉ်ကြီးအစစမရှိမှတ်မှတ်ကန်ကန်လုပ်ခဲ့တယ်ဒီအမှုကိစ္စကအခြားမဟုတ်တပားနိုင်ငံကတန်တွေကိုတပ်ဖြတ်ပစ်လိုက်တဲ့အရေးခင်ပါတောင်ဝန်ရှိတဲ့အနန္တပစ္စည်းသည်နိုင်ငံဝန်ထမ်းကပိသားစွာဒီမင်းအမအကိုအချိန်မီတတိပိတမ်းမြင့်ခြင်းပြုတယ်။ဒါပေမဲ့ဒီမင်းကနိုင်ငံတော်ရဲ့အကျိုးစီးပွားအတွက်ဂူကြီးသူတို့ဦးရဲ့တတိပိစကားကိုလည်းအလေးထားအောင်မှမသိ။ဒီမင်းကိုလင်သားတို့အနေနဲ့၎င်းနိုင်ငံဦးဆောင်တို့အနေနဲ့၎င်းဇော်ဒေဝီကအကြံကောင်းဉာဏ်ကောင်းနဲ့ပြီးခဲ့ပူပြီ။ပြည်ကြီးဝန်နဲ့တူတဲ့တရေတကြွယ်တို့ကိုအပြစ်မရှိပါပဲလေအပြစ်ရှာတော်မူပြီးအဥ္စာပစ္စည်းတွေကိုဖျက်ဆီးသိမ်းယူတော်မူခြင်းမပြုရလို့ရှောက်တင်တဲ့အခါမှာလည်းဒီမင်းကအလေးမထား။ပြည်ကုန်နဲ့တူတဲ့ရသည့်ရဟန်းပညာရှိတွေကိုအမြတ်တော်ရှိရင်မထောက်မချင်းမစင်မချင်းကွန်ကျက်တော်မူခြင်းမပြုရလို့တေလျှောက်စင်ကလည်းဒီမင်းကဂရုမထားပြည့်မျက်စိနဲ့တူတဲ့ပိရိကဘေဒင်တက်တဲ့ပညာရှိပရောဟိတ်တို့ကိုအမျက်တော်ရှိလို့စီးကြပေးဆိုတော်မမူရိုးရိုးချင်ချင်မြတ်တော်မူခြင်းကမလျော်လို့တေလျှောက်တဲ့ခါမှလည်းဒီမင်းကနားဝီလန်တယ်ပြည်ကြီးအစွဲနဲ့တူတဲ့မင်းကြီးမင်းသားတို့ကိုအမျက်တော်ရှိရင်ရှိကိုထောက်ရှုတော်မမူမြတ်တော်မူခြင်းကလည်းမသိလို့တာယာညှင်းပြောင်းတေလျှောက်တဲ့ခါမှလည်းဒီမင်းကတုံ့နီးပါဝေးနေမြင်နေတယ်ပြည်ရဲ့မျက်နှာနဲ့တူတဲ့မိဘလင်သားတို့ရဲ့ခြင်းမတော်ဝဲဖြစ်တဲ့သူရဲ့သားသမီးတွေကိုအနိုင်အထက်ယူတော်မူခြင်းကလည်းမလို့စကားလို့နားဝင်တော်သတိပေးရှောက်တယ်စဉ်အခါမှလည်းပဲဒီမင်းကမကြားရောင်ပြူတယ်။ပြည်ရဲ့ခြေလက်ဖြစ်တဲ့သရေစစ်သူတို့ကိုအမျက်ရှိလင်တန်တရာပြေစုံပန်းနှစ်ပါးကိုထောက်ရှုတော်မမူပဲတပ်ဖြတ်ခြင်းတည်းလဲမသိင်ကြောင်းရှောက်တင်တဲ့အခါကလည်းဒီမင်းကသူထင်ရသူလုပ်တယ်။ဒီသင်ငယ်နဲ့နှစ်ပေါင်း35နှစ်လောက်အတူပကရှင်နဲ့တော့မှအကုန်လုံးချင်းပြူခဲ့ရတဲ့နေ့ရက်ဒီအတွင်းလိမ္မာရေးချရှိတဲ့စေတင်းကမ်းပြူရွာသူဟောင်းကဒီမင်းကိုလင်သားတို့အနေနဲ့၎င်းနိုင်ငံဦးဆောင်သူအနေနဲ့၎င်းအကြံကောင်းဉာဏ်ကောင်းတွေပေးခဲ့ပူလာပြီ။ဒါပေမဲ့အာနာကဖြတ်တော့ဘဘုတ်တယ်မသားကပျက်စီးခြင်း၅ပါးတိုင်တယ်။ပျက်စီးခြင်းအဆုံးကိုလည်းတိုင်ခဲ့ပြီ။လဘတော်ကိုရေဆက်သုံးကြလူတန်းကဘုရားရှင်ထံမှာပကံရွှေနဲ့ရရချောင်းနဲ့မင်းစီစဉ်ချမ်းသာခံစားဆန်စားခွင့်ရလူချောင်းအတွက်ကောင်းစွာဆုတောင်းပေးစီတဲ့ကပြည်စားမင်းသားကြီးကစံတော်ရှင်ရင်မြေတော်ထက်ကဆင်းလာတယ်။သူနဲ့သူသူ့ရဲ့အသက်ကိုစောင့်ကြခြင်းပြုရတဲ့ကိုရတော်တပ်ဖွဲ့ဝင်တွေကလည်းလက်နက်ကိုစီနဲ့တက်ချက်မကွာခြံရံပါရှိတယ်။ဒီလိုမင်းပြေရလူချောင်းစုံမုံတောင်းပြီးတော့မှစံတော်ရှင်ရင်မြေတော်ကမင်းသားကြီးဆိုင်တော်ကိုပြန်ဖို့ဆင်းလာစဉ်မောင်နေမဲမဲဖြစ်တဲ့အရာရီမြစ်ပြင်ကလေပြင်ကဂုံတော်ဘကူတစ်ချက်ဝေရန်တက်ခတ်သွားတယ်။လေပြင်ကသူကြီးမလားမြေစေရှိသုံးလူပူစောကာရဝေးဖောင်တော်ထက်ကနေတွေ့ရမိန်နေရှာပြီးဖြစ်တဲ့မုံစုံမတူဦးရဲ့ဆိုင်ကူတန်ကိုပါသူရဲ့အပေါင်းပေါ်ဖြစ်နေဆောင်ချင်းလာတယ်။ဒီဆိုင်ကူတန်ကမင်းသားချင်းဤကဖြတ်ပြီးစံတော်ရှင်ရဲ့ရင်မြေတော်ထက်ကိုပြန်လွင်သွားတယ်။ပြည်စေကန်းကတယောက်သောဒီမုံစုံမကသူရဲ့သားကတတ်သဖြင့်အသေးစိုးနဲ့အသေးဆုံးသွားတော့သူရဲ့လင်သားအတွက်ချင်းချင်းမြောင်းငွေကြွေးမြည်တမ်းနေခြင်းကမဟုတ်။ပကံရွှေပြည့်အတုပါအတွက်ဝမ်းနေပန်းနေတဲ့ချက်ကြီးတငယ်ငိုကြွေးမိတန်းနေခြင်းများသာဖြစ်ပါတော့တယ်ဝတ္ထုကလေးကတော့ပြီးဆုံးသွားခဲ့ပါပြီဒီကနေ့တင်ဆက်ခဲ့တဲ့ဝတ္ထုကလေးကတော့ဇာရေးဆရာကြီးပမော်တင်အောင်ရေးသားထားတယ်ပကံရွှေပြည်ဆိုတဲ့ဝတ္ထုကလေးကိုအပိုင်းရှစ်ဇာသိမ်းမိုင်းနေတဲ့တင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ရဲ့ channel ကလေးကိုလည်း like and subscribe လုပ်ထားပေးပါဦးဖေးနာမှာရှိတဲ့ notification လေးနဲ့နှိပ်ထားပါအောင်ခင်ဗျအားလုံးကိုထူးပဲကျေးဇူးတင်ပါတယ်